ကဲအားလုံးမင်္ဂလာပါကျွန်တော်ဒီသင်ခန်းစာဒီမှာလေ့လာမယ့်သင်ခန်းစာကတော့ဒီ Windows ထဲမှာပါနေတဲ့ Op program ထဲမှာအဲ့ဒီမှာ Snipping Tool ဆိုတာရှိတာပေါ့နော် Snipping Tool ဆိုတာကတော့ဒီ desktop screen ပေါ်မှာရှိနေတဲ့အရာလေးတွေကိုကျွန်တော်တို့ကလုပ်ပေးတာပေါ့နော်ဒီ screen shot ရိုက်ပေးတာပေါ့နော်ဒီ Snipping Tool ကိုဘယ်နေရာတွေမှာအသုံးများလဲဆိုရင်Snipping Tool ကိုဘယ်နေရာတွေမှာအသုံးများလဲဆိုတော့ဒီတခင်းစာတွေလုပ်တဲ့အခါမှာပဲဖြစ်ဖြစ်နောက်စာအုပ်တွေစာဆောင်တွေဂျာနယ်တွေလုပ်တဲ့အခါမှာဒီ Snipping Tool လေးကိုအသုံးပြုပြီးတော့အလုပ်လုပ်လေးရှိတာပေါ့နော်ဥပမာဒီကောင်လေးကိုပဲကျွန်တော်တို့က screenshot ရိုက်ချင်တယ်ဆိုရင်ဆိုပါတော့ဒီနေရာပေါ့နော်rectangle snip ဆိုတာရှိမယ် rectangle snip နဲ့နေပြီးတော့ဥပမာကိုလိုချင်တဲ့အရာလေးတွေကိုကျွန်တော်တို့ကဆွဲလိုက်လို့ရတယ်ဥပမာဆိုပါတော့ software တစ်ခုကိုကျွန်တော်တို့ကscreenshot ရိုက်ချင်တာပေါ့နော်ဥပမာဒါတယ်ဆိုရင်အဲ့လိုမျိုး screenshot ရိုက်ထားတာလေးတွေပေါ့နော်ဥပမာဒီလိုမျိုးနေရာတွေမှာအသုံးပြုတယ်။ဒါဆိုရင်ဒါလိုမျိုး Snipping Tool လေးတွေနဲ့ screenshot ရိုက်ထားတဲ့အရာလေးတွေပေါ့နော်။ဒီလိုမျိုးတွေဘယ်လိုမျိုးscreenshot ရိုက်မလဲဆိုတော့ခုနကကျွန်တော်တို့ Snipping Tool လေးကိုခေါ်ထားတယ်။နောက်ဒီဘက်ကောင်လေးကို screenshot ရိုက်ရှင်းလို့ဆိုရင်ဒီကောင်လေးနဲ့ပဲကျွန်တော်ဒါ Windows Snip ဆိုတာရှိတယ်freeform Snip ဆိုတာရှိတယ်နောက်ပြီးတော့rectangular Snip เนาะနောက်ပြီးတော့ Windows Snip เนาะfull screen Snip ဆိုတာဒီ desktop အပြည့်ပါတာပေါ့เนาะ Windows Snip ဆိုတာကျွန်တော်တို့ဒီထဲမှာတစ်ခုခုကိုဒါ Snip ဒါဆိုရင်ကျွန်တော်တို့ screenshot ရိုက်လိုက်ပေါ့เนาะပြီးရင်ကိုလိုချင်တဲ့နေရာမှာ save လုပ်ထားလို့ရတယ်ပေါ့နော်မလိုချင်တော့သူ့ကို no လုပ်လိုက်ပေါ့နော်ဘယ်ကျွန်တော်တို့ကဒီကောင်လေးကိုပဲscreenshot ရိုက်ချင်တယ်ဆိုရင်ဒီ start button start menu off program ကနေပြီးတော့Windows accessory ဆိုတာရှိပါတယ် Windows accessory မှာ Snipping Tool ကိုယူလိုက်တယ် Snipping Tool ကိုယူပြီးတော့အဲ့နေရာမှာrectangular snip ဆိုတာရှိတယ်နောက်ပြီးတော့ဒီကောင်လေးယူလိုက်တဲ့အခါမှာကျွန်တော်တို့ကနော်နောက်ပြီးတော့ဒီမှာလေးတစ်ခုရှိသေးတယ် rectangular snip ဆိုတာရှိတယ်အဲ့ဒါကတော့ကိုလိုချင်ဘယ်လောက်ကိုဆွဲပြီးတော့ဒီမှာနော်ဒါဆို snipping မှာကျွန်တော်တို့က screenshot ရိုက်လိုက်တဲ့ပုံစံမျိုးပြီးမှပဲကျွန်တော်တို့ကိုလိုချင်တဲ့အရာလေးတွေကိုဒီနေရာမှာခင်းတယ်လေးနဲ့ light ဆွဲလို့ရတယ်ပေါ့နော် red pen ဆိုတာရှိတယ် red pen လေးနဲ့ဟိုကလိုချင်သလို light ဆွဲတယ်နော်ဒီနေရာမှာကိုညွှန်းပေးတာပေါ့နော်ဒါပါလဲအဲ့ဒီမျိုး light ညွှန်းပေးတဲ့ပုံစံမျိုးတွေပေါ့နော်ဒါကတော့ Snipping Tool ထဲမှာအလုပ်လုပ်လို့ရတယ်ပြီးမှပဲဒီနေရာမှာ save snip ဆိုတာရှိတယ်နောက်ပြီးတော့ဒီဘက်မှာဆိုရင် send snip ဒီ screenshot ရိုက်ထားတဲ့ဟာကိုကျွန်တော်တို့ကနေပြီးတော့ဒီ email recipient as attachment အနေနဲ့ format ဆိုရင်ဒီကောင်လေးကိုရွေးထားလိုက်ပြီးရင်တော့ no Microsoft Outlook profile having created ပါလား Microsoft Outlook ကနေပြီးတော့ပို့ရတာပေါ့နော် Microsoft Windows click start button then click control pen နဲ့ click user account click mail click show profile ဒါလေးဒါပိတ်လိုက်ပါနော် ဒါလောလောဆယ်ဒီမှာ copy စနစ်ကို copy လုပ်မယ် copy နော်ဒါလည်းလုပ်လို့မရအောင်နော် data ဆိုရင်ဒီမှာ save လုပ်လို့ရတယ်
ဘယ်နေရာမှာဆင်းမှာလဲ desktop ပေါ်မှာပဲဆင်းမယ် capture win နော် capture win ဆိုပြီးတော့ပေးလိုက်မယ်ပြီးရင် save လုပ်လိုက်မယ်ပြီးရင်ဒီကောင်လေးပိတ်လိုက်ဒါဆိုရင်ကျွန်တော်ဒီနေရာမှာ capture win ဖန်လိုက်ပြီဒီမှာနော်ဒါ snipping tool နဲ့နေပြီးတော့အသုံးပြုပြီးတော့လုပ်တာပါနော်ဒီနောက်ထပ်တစ်ခုကျွန်တော်တို့က iOS and installer ကိုကျွန်တော်တို့ဒီဘက်က iOS and installer file ဆိုတဲ့ကောင်လေးကို snipping tool လေးနဲ့နေပြီးတော့ screenshot ရိုက်မယ် snipping tool နော်ပြီးရင်တော့ဒီနေရာမှာ rectangular snip ဆိုတာရှိတယ် freeform snip ဆိုတာရှိတယ် freeform snip ဆိုတာအခုနကကျွန်တော်တို့ကိုလိုချင်သလိုဝိုင်းပြီးတော့အလုပ်လုပ်တာကို freeform snip နဲ့လုပ်တယ်လို့ခေါ်တာပေါ့နော်ကြည့်တော့ကျွန်တော် no ပေးလိုက်ပြီးရင်အမှ snip လေးတွေကိုကျွန်တော်တို့ကပြန်ယူပါမယ် snip 2ကိုယူမယ်ယူပြီးတော့ဒါက rectangular snip ဆိုတာလေးထောင်ကြရဆွဲတာပေါ့နော်ဒီလောက်အနေထားပြီးရင်ဒီကောင်လေးကိုကျွန်တော်တို့က save လုပ်မယ်capture 2ဆိုပြီးတော့ပြင်မယ် capture 02 save လုပ်လိုက်နော်ပိတ်လိုက် data ဆိုရင်တော့ဒီနေရာမှာcapture 2ဆိုပြီးတော့ဒီမှာပေါ်နေတယ်နော်data ဆိုရင် TV 2လေးကိုအသုံးပြုတဲ့လိမ့်မယ်လို့ထင်ပါတယ်start button ကနေပြီးတော့ start menu off program ကနေပြီးတော့အဲ့မှာ Windows accessory ဆိုပြီးတော့ဝင်တယ် Windows accessory မှာTV 2ဆိုတာခေါ်လိုက်ပါနော်ဒီတော့ရောက်လာပြီအဲ့မှာ option ဆိုတာရှိတယ် option ဆိုတာ high instruction text number always copy snips to the clipboard ဒါလေးတွေကိုအမေရှင်းပေးထားလို့ရှိရင်တော့ဒါအသေးစိတ်ကျွန်တော်တို့ကတော့ပေးတာပေါ့နော် snip to option in color အနီရောင်ဖြစ်နေတယ်အဲ့ဒါကို line show selection in after snips capture okay ပေးလိုက်ကိုတခုခုကို capture လုပ်ရှင်နေဆိုရင်ဒီနေရာမှာကျွန်တော်တို့က rectangle tool လေးနဲ့ရွေးမယ်ရွေးပြီးတော့ဒီနေရာလေးမှာကျွန်တော်တို့ဒီမှာရသွားပြီနော် screen capture ဖမ်းလိုက်ပြီးရင် save capture ကဘယ်လောက်လဲ03နော်save ပြီးရင်တော့ပိတ်လိုက်ပါနော်ကြည့်တာဆိုရင်တော့ဒီမှာဒါ screenshot ရလိုက်တယ်မလို့ကျွန်တော်ဆိုရင်ဒီကောမလို့ကျွန်တော်ဆိုရင်တော့ right click ထောက်delete ပြီးရင်ဒီနေရာမှာ recycle bin လေးမှာ right click ထောက်active recycle bin yes အဲ့ကောင်လေးကို desktop ပေါ်တင်ခြင်းနေဆိုရင်ဒီမှာ start ကနေ start button start menu ဝင်မယ်ပြီးရင် off program ထဲမှာ Windows accessory ဆိုတာရှိမယ် Windows accessory တခြားနေမယ်အဲ့မှာ snipping tool ဆိုတာရှိတယ်သူကို right click ထောက်ပြီးတော့ send to desktop ကိုပို့မယ် send to desktop ပို့လိုက်တဲ့အခါမှာကျွန်တော်တို့က snipping tool ဆိုပြီးတော့ဒီ desktop ပေါ်ရောက်လာပြီပေါ့နော်snipping tool ကိုဖွင့်ပြီးတော့ကိုလိုချင်လို့ကျွန်တော်တို့က screenshot တွေရမယ်မလို့ရှင်လို့ဆိုတော့ cancel လုပ်လိုက်မှာပေါ့နော် Windows นี่မလို့ရှင်လို့ဆို cancel ဒီ option ထဲမှာလည်းတော့ပြင်ပြီးတော့ပြင်ပေးလို့ရတယ်နောက်ပြီးတော့ဒီဘက်မှာဆို snipping tool ဒီကောင်ကကြတော့minimize ဒီဘက်မှာကြတော့သူက minimize လုပ်လိုက်တယ်ဆိုတာအသေးလုပ်လိုက်တာပေါ့နော်ဒီကောင်ကကြတော့လုံးမလုံးဒီကောင်ကကြတော့ close ပိတ်လိုက်တာပေါ့နော်ဒီဘက်မှာသူက snipping tool ထဲမှာ option တွေရှိတယ် new Windows နေရှိမှာ full screen snip ဆိုတာ screenshot အပြည့်ယူတာပေါ့နော်screenshot အပြည့်ယူလိုက်တယ်ဒီမှာကျွန်တော်တို့ရယ်ဒါကို screenshot အပြည့်ယူလာရဝင်တယ်နော်Do you want to save the changes to snip? Save snip လုပ်ချင်တာလဲ yes ပါyes ဖြစ်ပြီနော်ဒါကဆိုရင်close နော်အခုဒီမှာသူက close ပိတ်လို့မရလို့ရှင်တခါတလေကျွန်တော် program တစ်ခုကိုကျွန်တော်တို့ close ပိတ်လို့မရတော့ဘူးပေါ့နော်အဲ့လိုမျိုးအချိန်မှာဆိုရင်
test manager ဒီ test box ပေါ်မှာ regulate ထား test manager ကိုထည့်မယ် test manager မှာကျွန်တော်အသုံးပြုရတဲ့ performance ရှိမယ် app history starter ရှိမယ် user detail service နော် process ဒီနေရာမှာ snipping tool ဆိုတာရှိတယ်နော် process process လုပ်ငန်းစဉ်အစဉ်စဉ်မှာကြာတော့snipping tool ကို enter လုပ်လိုက်လို့ရှိရင်သူကတခါလေးအဲ့ဟာပိတ်သွားပြီနော်ဒါကလုံးဝပိတ်လို့မရတဲ့အဆုံးကိုကျွန်တော်တို့ကလုပ်ပေးရတာနော်အဲ့ဒါက full sequence စနစ်လို့ခေါ်တယ်နောက်ပြီးတော့ပုံမှန်အားဖြင့်ဆို Windows စနစ်ရှိမယ် rectangular စနစ်ရှိမယ် freeform စနစ် freeform စနစ်ကတော့ကိုလိုချင်တဲ့ပုံစံမျိုးတွေကို light sway ရတာပုံစံမျိုးဖြစ်တယ်နော် cat လုပ်ပေးရပါဘောနော်ဒီတော့နေတာပေါ့နော်ဒါဆိုရင်ကျွန်တော်တို့ဒီလောက်ကို cat လုပ်လိုက်တာပေါ့နော်ဒါကတော့ freeform စနစ်လို့ခေါ်တယ် save လို့ဆိုရင်တော့ဒီကောင်ပိတ်လိုက်ပေါ့နော်ဒါဆိုရင် save မကြည့်တော့ပေါ့နော်ကြတာဆိုရင် snipping tool လေးကတော်တော်လေးကိုအသုံးတင်မိလို့လည်းညှော်လဲပါတယ်နားလည်လိမ့်မယ်လို့လည်းထင်ပါတယ်ဒါကျွန်တော် snipping tool အကြောင်းကိုဒီနေရာမှာရလိုက်မှာပေါ့နော်ဒီ snipping tool လေးကMicrosoft company ကတခါတည်း Windows ထဲမှာထည့်ပေးလာတာဖြစ်ပါတယ်နော်အသုံးလေးတက်ပါတယ်များသောအားဖြင့်တခင်းတာတွေလောက်တဲ့အခါမှာဖြစ်ဖြစ်စာအုပ်တွေဂျာနယ်တွေနော်လောက်တဲ့အခါမှာဒီ desktop ပေါ်မှာရှိနေတဲ့နေရာလေးတွေကိုကိုကscreenshot အနေနဲ့ရိုက်ပြီးတော့ကျွန်တော်တို့တင်ပေးတာပေါ့နော် data science snipping tool အကြောင်းလေးကတော့ဒီလောက်ပါပဲအားလုံးပဲကျေးဇူးတင်ပါတယ်